Hello အားလုံးပဲမင်္ဂလာပါရှင် Nash ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်မကတဘာဝနီနဲ့ပြုလုပ်လို့ရတဲ့ခေါင်းလျှော်ရည်ပြုလုပ်နည်းကိုလာပြီးတော့မှမျှဝေပေးသွားမှာဖြစ်ပါတယ်သို့ပေမဲ့တဘာဝနီဆိုတဲ့အတိုင်းပုံမှန်အားဖြင့်ကျွန်မတို့ကဒီဆက်ပြအရည်တွေကိုတာရှည်ခံစွာထားလို့မရဘူးပေါ့နော်အကယ်၍ကျွန်မတို့ကတာရှည်ခံသေးထည့်မတုံခဲ့ရင်ဒီဟာတွေကိုတာရှည်ခံစွာထားလို့မရဘူးသို့ပေမဲ့ကျွန်မဒီနေ့ပြမယ့်နည်းမှာကတော့အနည်းဆုံးတစ်နှစ်အထိခံတဲ့ခေါင်းလျှော်ရည်ပြုလုပ်နည်းကိုပြုလုပ်ပြသပေးသွားမှာဖြစ်ပါတယ်အဓိကကတော့တဘာဝနည်းတွေအားပဲကျွန်မကအသုံးပြုပြီးတော့မှပြုလုပ်ပြသပေးသွားမှာဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေကိုဘာတွေသုံးမလဲဆိုရင်ကျွန်မဒီမှာချထားတဲ့ပလင်းတွေအားလုံးကဟိုက်ဒရိုဇောလောက်ထားတဲ့ပလင်းတွေပေါ့နော်ဟိုက်ဒရိုဇောဆိုတာကပေါင်းခံရည်စနစ်တစ်မျိုးကနေပြီးတော့မှပြန်လည်ထုတ်ယူထားတဲ့ပန်းအရွက်အသီးအရွက်ပွင့်တွေရဲ့အရည်ကိုဆိုလိုတာဖြစ်ပါတယ်ဒီမှာဘာတွေရှိမလဲဆိုလို့ရှိရင်ရှောက်နူဒီခေါ်ရှောက်ဘလူးဒီဟိုက်ဒရိုဇောရှိပါတယ်ပြီးတော့မှ green tea ပေါ့နော်လက်ဖက်အစိမ်းနဲ့လုပ်ထားတဲ့ဟိုက်ဒရိုဇောရှိပါမယ်နောက်တစ်မျိုးလဲကြတော့လာဗင်ဒါပေါ့နော်ဒီ၃မျိုးလုံးကသပင်အတွက်ဆန္ဒအတွက်အရန်ကိုကောင်းမွန်တဲ့အရည်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်မကဒီနေ့ခေါင်းလျှော်ရည်ထဲမှာအသုံးပြုသွားမှာဖြစ်ပါတယ်ဟိုက်ဒရိုဇောကိုဘယ်လိုပြုလုပ်ရတာလဲဆိုတာကိုကျွန်မဟိုက်ဒရိုဇောပြုလုပ်နည်း link ကိုချထားပေးပါမယ်နော်အဓိကဟိုက်ဒရိုဇောကိုဒီထဲမှာဘာကြောင့်သုံးရတာလဲဆိုတော့ကကျွန်မတို့ခေါင်းလျှော်ရည်တွေလုပ်တဲ့အခါမှာအပြုတ်ရည်နဲ့လုပ်တဲ့သူတွေရှိတယ်သို့ပေမဲ့အဲ့အပြုတ်ရည်ကလုပ်လို့မရအောင်လားဆိုတော့လုပ်လို့ရတယ်သို့ပေမဲ့အကြာကြီးထားလို့မရတဲ့ပြဿနာတွေရှိတယ်။ခေါင်းလျှော်ရည်ကအယောင်ပြောင်းသွားတာတို့ဒါမှမဟုတ်အနံ့အသက်မကောင်းတာတွေဖြစ်သွားတာတို့ပေါ့နော်အဲ့လိုတွေဖြစ်တတ်တယ်။အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီတနည်းကိုကြော်ပြီးတော့မှဒီထက်ပိုပြီးတော့မှတာရှည်ခံတယ်။သို့ပေမဲ့အချိန်တော့နည်းနည်းကုန်တယ်ပေါ့နော်ကျွန်တော်တို့အတွက်ဒါပေမဲ့အရန်ကောင်းတဲ့နည်းလေးတစ်ခုကိုကျွန်မဒီနေ့ဗီဒီယိုမှာအားလုံးအတွက်လာပြီးတော့မှညှဝေပေးတာဖြစ်ပါတယ်ရှင်။သုံးမျိုးတဲ့ပါဝင်ပစ္စည်းကခုနကတော့ကျွန်မပြောထားတဲ့ဟိုက်ဒရိုဇော၃မျိုးဒီ၃မျိုးကိုသုံးပါမယ်။ပြီးတော့မှဆက်ပြ base ဆက်ပြ base ကိုတော့ကျွန်မကဟိုတနေ့ကလုပ်ထားတဲ့ဗီဒီယိုမှာပြုလုပ်ပြသပေးထားတာရှိတယ်။အဲ့ဗီဒီယိုကိုကျွန်မဒီဗီဒီယိုရဲ့အောက်မှာ link ချထားပေးပါမယ်နော်။ဒါဆိုလို့ရှိရင်တော့ကျွန်မတို့ပါဝင်ပစ္စည်းကဒီ link မျိုးထဲပါတယ်။အနံ့ထည့်ချင်တဲ့သူတွေဆိုလို့ရှိရင်တော့ essential ရဲ့အနံ့ပေါ့နော်။ဥပမာရှောက်ဘလူးဒီအနံ့ဖြစ်ဒီညာကိုကျွန်တော်တို့ကထည့်နိုင်ပါတယ်ဒါမှမဟုတ်ရှောက်ဘလူးဒီနံမကြိုက်ရင်တခြားမိမိကြိုက်တဲ့တဘာဝအနံ့တွေထဲကဖြစ်တဲ့ essential ရဲ့အနံ့တစ်မျိုးကိုထည့်နိုင်တယ် fragrant တိတ်တုံးချင်တယ်ဆိုလို့ရှိရင်ဒါကတော့မိမိစိတ်ကြိုက်ပါပဲရှင်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ပြုလုပ်နည်းကိုစကြပါမယ်နော်ဒါလေးကတော့ဒီထဲမှာအသုံးပြုမဲ့ပါဝင်ပစ္စည်းတွေဖြစ်ပါတယ်ရှင်အရင်ဦးဆုံးအနေနဲ့ကျွန်တော်တို့ဟိုက်ဒရိုဇောတွေကိုချိန်ပါမယ်ဟိုက်ဒရိုဇောရဲ့အာနိသင်ကတော့ရှောက်ဘလူးဒီခေါ်ရှောက်နူဒီကပေါက်ပြောင်းခြင်းနဲ့သပင်အစီပြန်ခြင်းတွေကိုတက်တာစေပါတယ်လာဗင်ဒါနဲ့လက်ဖက်စိမ်းကတော့ကျမတို့စံသားကိုအားဖြစ်ပြီးတော့မှသပင်ကျွတ်ခြင်းကိုလည်းတက်တာစေတာဖြစ်ပါတယ်ရှင်လူစောတွေချိန်နေတဲ့အခါမှာကျမတို့ဆက်ပြအနစ်ကိုလည်း slow cooker အိုးထဲမှာထည့်ပြီးတော့မှအနည်းငယ်အပူပေးထားလိုက်ပါမယ်နော်ပြီးသွားရင်တော့အပူပေးထားတဲ့ဆက်ပြအရည်ထဲကိုကျမတို့တွေခုနတုန်းကချိန်ထားတဲ့ဟိုက်ဒရိုဇောတွေကိုလောင်းထည့်ပါမယ်နော်ဆက်ပြအနစ်ကိုတော့ကျမက10မိနစ်ခန့်လောက်ပဲအပူပေးလိုက်တာအခုလိုပြော့ကလေးဖြစ်သွားပါတယ်ပုံမှန်ကတော့ကျမရေခဲတစ်တာထဲမှာတင်ထားတော့သူကနည်းနည်းခဲနေတယ်ပေါ့နော်အပူနည်းနည်းလေးထပ်ပေးလိုက်ရင်သူကပြန်ပြော့သွားတာဖြစ်ပါတယ်ရှင်ဇောတွေကိုကျမတို့တွေအပူပေးထားတဲ့ဆက်ပြအနစ်ထဲကိုလောင်းထည့်ပြီးသွားပြီဆိုလို့ရှိရင်တိတ်ပြီးတော့မှမမွေနဲ့နော်နည်းနည်းလေးပဲမွေပြီးတော့ကျမတို့တွေသူ့ကိုတညလုံးကြိုထားပေးရမှာဖြစ်ပါတယ်မီးကိုတော့အေးကလေးဖွင့်ထားပေးဖို့လိုတယ်မီးပြင်းလို့မရပါဘူးเนาะကဒါတွေအားလုံးကိုမီးအေးကလေးနဲ့8နာရီခန့်လောက်ကြိုထားခဲ့တာဖြစ်ပါတယ်8နာရီခန့်လောက်ကြိုပြီးသွားပြီဆိုလို့ရှိရင်ကျမတို့တွေကမိမိထည့်ချင်တဲ့အနံ့ထည့်မယ်ဆိုရင်အနည်းငယ်အေးသွားတာကိုစောက်ပြီးတော့မှအပူချိန်60 degree celsius မှာမိမိထည့်ချင်တဲ့ရေနံ့ကိုထည့်နိုင်ပါတယ်ကျမကတော့တဘာဝအတိုင်းပဲပါအနံ့မှမသုံးဘဲနဲ့ဟိုက်ဒရိုဇောကရလာတဲ့အနံ့ကိုပဲထည့်သုံးတာပါဒါလေးကတော့ကြိုပြီး45မိနစ်ခန့်ကြာတဲ့အခါမှာရရှိလာတဲ့အနေအထားလေးပါအားလုံးတော့မပြောသေးပါဘူးအဖုံးလေးထပ်ဖုံးပြီးတော့မှဆက်ပြီးတော့ချက်ထားပါမယ်အခုဆိုလို့ရှိရင်တော့ကြိုပြီးတော့3နာရီခန့်ကြာတဲ့အခါမှာရရှိလာတဲ့အနေအထားပါဆက်ပြသားတွေအားလုံးကတော့
အနည်းငယ်သာကြံပါတော့တယ်သူ့ပေမဲ့အားလုံးနီးပါးတော့ပျော်နေပါပြီအနာအတွက်ပြန်ပြီးတော့မှအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ pH level အရင်မမြင့်အောင်လို့ကျမတို့ကမြေအေးကလေးနဲ့ကြိုထားပြီးဖို့တော့လိုပါတယ်ဒီနည်းကအရှင်အရန်ကြပေမဲ့ပြန်သုံးတဲ့အခါမှာကျမသုံးတာအဆင်ပြေတာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးအတွက်လာပြီးတော့မှပြန်လည်မျှဝေလိုက်တာဖြစ်ပါတယ်ရှင်အားလုံးပဲအဆင်ပြေကြပါစေဘိုင်ဘိုင်